Welcome to the Voice of America in Burmese. Mingalanya nya cha ma shin. VOA Myanmar Wai season ye 2018 January 29 ye tanin la ne nya bai 9 ya ni 10 night season ne go American pi daw su myo raw Washington DC ga ne line do meter 1925 30 ne ne line la meter 190 ga ne thau le pe ni ba wi shin. ကျမနန်းလာပါအခုညပိုင်းစီစဉ်ရေးတာဝန်ယူတင်ဆက်တော်မှာပါမင်္ဂလာညချမ်းပါရှင်ကျမသင်္ကေးထိုက်ပါအာကန်နစ္စတန်ကစစ်တကတူတစ်ခုဒီကနေ့တိုက်ခိုက်ခံရပြီးစစ်သား ဆိုင်ဆရာကိုဝေဟင်အောင်တို့ကိုရေးတဲ့တောင်မြို့နဲ့တရားရုံးမှာဒီကနေ့ရုံးထုတ်ပြီးတော့နိုင်ငံတော်အကြီးညိုပြည့်စုံမှုပုံမှန်မတရားအသင်းဆက်သွယ်မှုပုံမှန်တွေနဲ့တရားစွဲဆိုလိုက်ပါတယ်။ဝေါ်ရစတကြီးဥပဒေပုံမှန်900ခါခွေးခန်းနဲ့တမှုစွဲတယ်။နောက်မတရားသင့်အဲဥပဒေပုံမှန်စိုက်ခွန်တင်းနဲ့တမှုစွဲတယ်။အခုစွဲတင်နေ။ရှင်းနေတော့အင်းနုစိန်ပြောသွားတာပါရှင်။အပြည့်စုံကတော့မကြခင်ကြား
ဒီကနေ့တနင်္လာနေ့မနက်ပိုင်းတိုက်ခိုက်ခံရမှုအတွင်းအာဖဂန်မျိုးသားစစ်တပ်ကတပ်ဖွဲ့ဝင်၁၁ဦးသေဆုံးပြီး၁၆ဦးဒဏ်ရာရပါတယ်စစ်တပ်ကတူကိုလုံခြုံရေးယူထားတဲ့တပ်ဖွဲ့ကိုတိုက်ခိုက်တာဖြစ်ပြီးစစ်တပ်ကတူကိုမဟုတ်ဘူးလို့ကာကွယ်ဝန်ကြီးဌာနပြောကွင်းရဒီလတ် ဝါဇီရီကပြောပါတယ်မာရှယ်ဖာဟင်အမျိုးသားကာကွယ်ရေးတပ်သူအနေမှာမိုးလင်းပြီးကျဲတီဆက်ပြီးတိုက်ခိုက်ခဲ့ကြတယ်လို့မျက်မြင်တွေ့သူတွေကပြောပါတယ်အသေးခံဘုံခွဲသမား၅ဦးကတိုက်ခိုက်ခဲ့တာလို့ကာကွယ်ရေးဝန်ကြီးဌာနပြောကွင်းရကပြောဆိုသွားပါတယ်ပထမ၂ဦးကအဝင်ပေါက်မှာအသေးခံဖောက်ခွဲလိုက်ပြီးကြံသုံးဦးတို့ကအထက်ကိုဝင်ဖို့ကြိုးပမ်းခဲ့ကြတာမှာအဲ့ဒီတဲကနှစ်ဦးကိုအာဖဂန
သူတို့ရဲ့အမက်သတင်းအေဂျင်စီကနေပြောဆိုထားပါတယ်ကာဘူးမြို့တော်မှာရဲတပ်ဖွဲ့ဝင်တွေအပါအဝင်လူပေါင်း100ကျော်တိစုံခဲ့ရတဲ့ပြီးခဲ့တဲ့သတင်းပတ်ကုန်ပိုင်းတိုက်ခိုက်ခံရမှုကြီးအပြီးရှက်ပိုင်းအတွင်းဒီကနေ့ထပ်ပြီးတိုက်ခိုက်ခံရတာဖြစ်ပါတယ်ရှင်အားကစားလို့ရမှာတုံးတဲ့ GPS ဂျေရုဆက်တွေလမ်းပြမြေပုံကြောင့်နိုင်ငံခြားကအမေရိကန်လှည့်ဝက်တပ်စခန်းနေရာတွေပေါက်ကြားနေတယ
ကုလသမဂ္ဂလုံခြုံရေးကောင်စီအဖွဲ့ဝင်နိုင်ငံတွေဒီကနေ့တင်းနှင်းလာနေမှာဝါရှင်တန်ဒီစီမြို့တော်ကိုလာရောက်ပြီးသမ္မတဒေါ်နယ်ထရန့်ရဲ့အလို့သဘောနေ့လယ်စာအတူစားသုံးမှာဖြစ်တယ်လို့အီရန်ဒုံးကျည်အစိတ်အပိုင်းတွေလို့ဆိုရတဲ့ကိုစမ်းစစ်ဖို့တွားကြည့်ကြမှာလည်းဖြစ်ပါတယ်။ဒါရောပြဒုံးကျည်အပိုင်းစာကြီးတွေကိုကောင်စီအဖွဲ့ဝင်တွေကြီးစုစမ်းစစ်ခွင့်ရမှာပါ။ဝါရှင်တန
ပြီးခဲ့တဲ့ဒီဇင်ဘာလ3日ရှင်းလင်းပွဲအတွင်ကုလသမဂ္ဂဆိုင်ရာအမေရိကန်သံမကြီးနီကီဟေးလီကဖွင့်ချပြောဆိုထားတာပါရှင်မင်းနိုင်ငံကဟူတီသဘုံတွေကိုအီရန်ကတရားမဝင်လက်နဲ့တပ်ဆင်ပေးနေတယ်ဆိုတာဒီတုံးကြီးအပိုင်းအစတွေကညင်မရအောင်တည်တည်ပြနေတယ်လို့သံမကြီးဟေးလီကပြောခဲ့တာပါအဲ့ဒါကိုအီရန်မှာလုပ်ပြီးရှင်မင်းကဟူတီစစ်သွေးချွာတွေစီပို့ခဲ့တယ်အဲ့ဒီကနေမှစော်ဒီအာရေဗျ
ဒီဇင်ဘာလတုန်းကပြောဆိုခဲ့တာပါရှင်မင်းတပုံနဲ့အပေါ်နိုင်ငံတကာလက်နက်ခဲယံရောင်းချမှုပိတ်ပင်ကတ်သက်ထားတာကိုချိုးဖောက်တဲ့အတွက်အီရန်နိုင်ငံအနေနဲ့တာဝန်ရှိတဲ့ဆိုတာကုလသမဂ္ဂမှာပြောဆိုဖို့စီစဉ်ထားတယ်လို့လည်းအမေရိကန်ဘက်ကပြောဆိုထားပါတယ်ရှင် ကနေဒါမက္ကဆီကိုနဲ့အမေရိကန်နိုင်ငံတွေကကုန်သွယ်ရေးကြီးခဲ့တွေအနေနဲ့နက်တာလို့တကောက်ခေါ်တဲ့မြောက်အမေရိကလွတ်လပ်စွာကုန်သွယ်ရေးစာချုပ်အတွက်နောက်ဆုံးပြန်လည်ညှိနှိုင်းဆွေးနွေးခဲ့တဲ့လုပ်ငန်းစဉ်ကြောင့်ဒီနေ့သတင်းထုတ်ပြန်ဖို့ရှိနေပါတယ်ဒီကောင်းဆောင်တွေအနေနဲ့အခုနက်တာညှိနှိုင်းဆွေးနွေးပွဲတွေကိုပြီးခဲ့တဲ့2019 နှစ်ကုန်ကဏ္ဍမှာအပြီးသက်နိုင်ဖို့အရင်စူးစမ်းခဲ့ပေမဲ့တင်းမာနေတဲ့ကိစ္စရပ်ပေါင်းများစွာအတွက်ဘုံသဘောတူညီချက်ရအောင်လှုပ်ရှားဖို့လိုတာမို့ဒီအရင်နောက်ဆုံးသတ်မှတ်ရက်ကိုလည်းနောက်ဆုတ်ခဲ့ရပူပါတယ်အခုနောက်ဆုံးကနေဒါနိုင်ငံမွန်ထရီယယ်မြို့မှာလုပ်တဲ့ညှိနှိုင်းပွဲမှာတော့မော်တော်ကားစက်ဝဆိုင်အငင်းပွားမှုဖြစ်ရှင်ရဲ့လုပ်ငန်းစဉ်နဲ့ဥပဒေကိစ္စရပ်တွေပါ
ဒီစာချုပ်ဆက်အသုံးပြုရတဲ့ဘောတူတဲ့အခြေအနေကလွဲလို့ဒီစာချုပ်ပြည့်ပြည့်တာဖြစ်တယ်ဆိုတဲ့အပိုက်ကိုလည်းထည့်ဖို့အမေရိကန်ဘက်ကအဆိုပြုထားပါတယ်ခင်ဗျာ VOA American တဲ့ ညားတဲ့မြန်မာဘာသာ အစီအစဉ်တွေကို ညဝိုင်း 9 နာရီကနေ 10 နာရီထိ လိုက်ဒိုမီတာ 19 kHz 15953 ည လိုက်ဒိုမီတာ 25 kHz 11803 ည လိုက်ဒိုမီတာ 32 kHz 4335 နဲ့ ပထမနာရီဝက်မှာ လိုင်းလက်မီတာ 190 kHz 15905 တို့ကနေ ထုတ်လွှင့်ပေးနေပါတယ်ရှင် VOA မြန်မာပိုင်း စီစဉ်ရဲ့ တနင်္လာနေ့ ညပိုင်း နိုင်ငံတကာသတင်းတွေကို နားဆင်ရတာဖြစ်ပါတယ် လူမှုကွန်ရက် social media အသုံးပြုသူတွေကို တန်းနဲ့ချီတဲ့ follower အတုတွေရောင်းချခဲ့တယ် ဆိုတဲ့ဆွဆွဲချက်နဲ့ လုပ်ငန်းကြီးတစ်ခုကို နယူးယောက်ပြည်နယ်ရှင်နေချုပ် Eric Schneiderman က စုံစမ်းစစ်ဆေးမှုစတင်လိုက်ပါပြီ ကြော်ကြားသူတွေ အားကစားသမားအကြော်အမော်တွေနဲ့ နိုင်ငံရေးသမားတွေကို ဒီဘူးမီကုမ္ပဏီက follower အတု 300 ကျော်ရောင်းချခဲ့တဲ့အကြောင်း New York Times သတင်းစာကရေးသားပါတယ် ညယောက်ဥပဒေအရလူတယောက်လိုတူပပြုတ်လုပ်တာတွေလိင်ညာလှည့်ပြားတာတွေကတရားမဝင်လောက်ရဖြစ်တယ်လို့ပြည်내ရှင်းနေချုပ်ကတွစ်တာလူမှုကွန်ရက်မှာရေးသားပါတယ်ခိုးယူထားတဲ့အချက်လက်တွေကိုသုံးထားတဲ့အကောင့်တူတွေရောင်းချပုံရတဲ့အပေါ်ကုမ္ပဏီကိုစတင်စုံစမ်းစစ်ဆေးနေတဲ့အကြောင်းရှင်းနေချုပ်ကရေးသားခဲ့တာပါအနည်းဆုံးအကောင့်ထု 5,000ကျော်လောက်ရှိတဲ့အကောင့်တွေကတွစ်တာကလူတွေရဲ့နာမည်ရုပ်ပုံနဲ့နေရက်တွင်တဲ့တခြားအချက်လက်တွေကိုရယူထားတယ်လို့လည်းညယောက်တိုင်းသတင်းစာကြီးကရေးသားတာပါအမေရိကန်ပြည်ထောင်စုတွင်ကပြည်내တွေအပါအဝင်တခြားနိုင်ငံပေါင်းဒါဇင်နဲ့ချီပြီးဒါဇင်ပေါင်းများစွာကစီကလူတွေစီကလည်းအချက်လက်တွေခိုးယူခန့်ခဲ့ရတယ်လို့သတင်းစာကြီးမှာဖော်ပြထားပါတယ်လူမှုကွန်ရက် social media မှာ follower အရေးအတွက်များတယ်ဆိုတာကဩဇာတက်ရောက်မှုရှိတယ်ဆိုတာရဲ့သရုပ်ဖြစ်ပြီးဒီအကောင့်ပိုင်ရှင်ပေါ်လူတွေရဲ့အမြင်မှာရောနောက်ငွေရေးချေရေးညှိနှိုင်းတဲ့နေရာတွေမှာပါအကျိုးအမြတ်ရှိစေနိုင်တာပါဒီဘူးမီရဲ့ website မှာတော့ Twitter, YouTube, LinkedIn, နောက် Vimeo တို့ social media တွေအတွက် follower 5,000ကျော်အထိဝယ်ယူနိုင်တဲ့အကြောင်းဈေးနှုန်းကတော့ $12ကနေစကြောင်းဖော်ပြထားပါတယ်ရှင် တောင်ကိုရီးယားနိုင်ငံမှာကျင်းပမယ့်2018ခုနှစ်ပျောင်းချန်းဆောင်ရွက်သည့်အိုလံပစ်ပွဲတော်အတွက်ကမ္ဘာတဝန်းကထောင်ပေါင်းများစွာသောဧည့်သည်တွေရောက်လာဖို့တရက်နှစ်ပတ်လောက်လုံပါပဲတောင်တက်မြောက်ကိုရီးယားနိုင်ငံတို့မှာတုတ်ကွေးကူးစက်ဖြစ်ပွားနေကြောင်းထုတ်ပြန်ထားပါတယ်ရှာလီတုတ်ကွေး H1N1ဖြစ်ပွားသူ10,000ကျော်အထိကူးစက်ဖြစ်ပွားမှုတွင် ချက်ချင်းဒီတင်ကဖော်ပြထားပါတယ်မြောက်ကိုရီးယားနိုင်ငံတစ်ပတ်မှာကူးစက်ဖြစ်ပွားနေတာမှာဖြစ်ပွားမှု28%ကျော်ကမြို့တော်ပျောင်းရဲမှာဖြစ်နေတယ်လို့လည်းပြောဆိုထားပါတယ်အခုလိုအချိန်မှာ
ဒီသတင်းကမကောခင်ပိုင်းကပဲတောင်ကိုရီးယားနိုင်ငံကဆွေးမျိုးတော်အနေကချက်ချင်တစ်ခုမှာH5N1တုတ်ကွေးတွေတွေ့ခဲ့ရပါတယ်တုတ်ကွေးတွေ့တဲ့မွေးမြူးခြံတွေကနေချက်ကောင်ရင်၅ဒင်းတုတ်တင်ပြီးကျောက်၄ဒင်းခွဲဖြစ်စည်းဖြစ်ခဲ့ရန်အနာပိုင်းတွေကညွှန်ကြားချက်ထုတ်ထားပါတယ်ခင်ဗျာနိုင်ငံတကာမတန်ဆွမ်းအားကစားကော်မတီIPCကတောင်ကိုရီးယားနိုင်ငံပျုံချန်ဆောင်ရာသည့်အားကစားပွဲမှာရုရှားအား
Pipare, Russia Matanswan Agaza Committee, RPC Go, Ajinga Damien Sewa, Atomumune, Sasapi, Sepi, Damien De Chow, IPC Yet, Digine Tokina, Jama, Biosuvare, Dabi met Damien Simaton, Sway, Savia Chetrima, Russia Committee, Beka, Dota Muri, Shirago, a thief, my pure and Nine, Agaza, Tamarigo, the thief of Galari, a pie, Shimpian Quint, you like that, Pipare. ညောင်မြို့မှာတနင်္ဂနွေနေ့ကကျင်းပခဲ့တဲ့နှစ်60ရာဂရမ်မီဂီတဆုပေးပွဲမှာဘရူနိုမတ်စ်ကဒီနှစ်အတွက်အကောင်းဆုံးတေးဖန်နေမှုအကောင်းဆုံးတေးတပြားဆုနဲ့အကောင်းဆုံးတေးသင်းဆုတွေကိုစကူရရှိသွားပါတယ်။အန်ဘီဒီဂီတာမျိုးစာမှာလည်းမတ်စ်ကပဲအကောင်းဆုံးတေးတပြားဆုအကောင်းဆုံးဖျော်ဖြေမှုဆုနဲ့အကောင်းဆုံးတေးသင်းဆုတွေကိုရရှိသွားပါတယ်။24K ဒီကိတာတန်တဲ့အတူစီမျောလိုက်ပါပြီအားလုံးကိုဝိုင်းကစေချင်တယ်လို့ပြောခဲ့ပါတယ်မာစနေနဲ့နံပါတ်ကြီးရက်ပစိုးတော့ကာဒီဘီနဲ့တွဲပြီးတော့လဲသူတို့ရဲ့နံပါတ်ကြီးသချင်းတွေကိုစင်ပေါ်မှာမနေ့ကဖျော်ပြခဲ့ပါတယ်နောက်နံပါတ်ကြီးဆိုတော့ပင်ကတော့ဂျင်းမောင်မီနဲ့တိရှက်ဝပြီးသူမရဲ့နောက်ဆုံးတပ်ပြား နိုင်ငံလေးညာဘက်ထိတ်တန့်ရောက်သတင်းတွေကိုမှတင်ပြထိုင်တဲ့ကိုဝင်းမင်းတို့ကကြီးညာပေးကြတာပါ ရခိုင်မျိုးရပါတီ ANP ပါတီဥက္ကဋ္ဌဒေါက်တာအေးမောင်ရဲ့နဲ့စာရေးဆရာကိုဝေဟင်အောင်တို့ကိုရတိတောင်မြို့နယ်တရားရုံးမှာဒီကနေ့ရုံးထုတ်ခဲ့ပြီးနိုင်ငံတော်အကြီးအကျယ်ပြည့်စုံမှုပုံမှန်မတရားအတင်းဆက်သွယ်မှုပုံမှန်တွေနဲ့တရားစွဲဆိုလိုက်ပါတယ်သူတို့နှုတ်ဦးကိုစစ်တွေအကျဉ်းထောင်မှာဖမ်းဆီးချုပ်နှောင်ထားတဲ့ အန်ယူနယ်ပြည်သူ့လွှတ်တော်ကိုယ်စားလှယ်ဒေါက်တာအေးမောင်နဲ့စာရေးဆရာကိုဝေဟင်အောင်တို့ကိုရတိတော်မြို့နယ်တရားရုံးမှာနိုင်ငံတော်အကြီးအကျယ်ပြည့်စုံမှုပုံမှန်905ခါခွေးကားငယ်အပြင်မတရားအသိပုံမှန်စက်ခွန်မြင်းဆောင်တစ်တို့နဲ့ဇန်နဝါရီလ29ဒီကနေ့မှာအစိုးရဘက်ကအမှုဖွင့်တရားစွဲဆိုလိုက်ကြောင်းစာရေးဆရာကိုဝေဟင်အောင်အတွက်ရှေ့နေအဖြစ်လိုက်ပါဆောင်ရွက်မဲ့ရှေ့နေတော်အေးနုစိန်
ငါကခွေးသားနဲ့တမှုဆွဲတယ်။နားမတရားသည်အဲဥပဒေပုံမှန်ဆိုင်ခွန်တင်းနဲ့တမှုဆွဲတယ်။မှုဆွဲတင်နေစင်ပဲ။ဒီနေ့ကျမတော့ဥဝေဟင်အောင်အတွက်မှုလိုက်ပေးမယ်ဆိုပြီးတော့ရှင်နေကိုယ်စားလှယ်ဆွဲစာတင်ပေးနေပေါ့။ဆိုင်းစရာကိုဝေဟင်အောင်အတွက်မှုလိုက်ရှင်နေလို့အဖြစ်ဒေါ်အင်းနုစိန်နဲ့ဒေါ်ဦးသန်းခိုင်တို့ကဒီကနေ့ကိုယ်စားလှယ်ဆွဲစာတင်းနေခဲ့ပြီမဲ့ ဒေါက်တာအေးမောင်အတွက်တရားရုံးမှာရှင်းနေကိုယ်စားလှယ်လွှဲစာလာတင်သူမတွေ့ရဘူးလို့ဒေါ်အင်းနုစင်ကပြောပါတယ်ဒေါက်တာအေးမောင်အမှုအတွက်ရှင်းနေလိုက်ပြီးမဲ့သူနှစ်ဦးရှိတယ်လို့သူသိထားကြောင်း ANB ပါတီအထွေထွေအတွင်းမှဦးထွန်းအောင်ကျော်ကပြောပါတယ်ကျွန်တော်တို့သိနေတာကတော့ဒေါက်တာအေးမောင်အတွက်အရင်ကဥပဒေခရိုင်ဥပဒေရရှိလုပ်ခဲ့တဲ့ဦးဆိုင်ရှင်မောင်နဲ့ဦးကျော်ညွန့်မောင်ဆိုတာလိုက်မယ
ကျွန်တော်နဲ့ကိုဝင်းဟင်အောင်တို့ကိုရတိတောင်မှတရားရုံးထုတ်ဖို့အတွက်မနေ့6နိုင်လောက်မှာစစ်တွေအကျဉ်းထောင်ကနေရဲလုံညုံကြီးခြံရံပြီးပင်လယ်ဘက်ကနေဆက်လီငယ်နဲ့ခေါ်ဆောင်လာတဲ့အတွက်အသက်အန္တရာယ်များတဲ့အခြေအနေမှာရှိခဲ့ကြောင်းရှင်းနေတော်အင်းဥစင်ကပြောပါတယ်စစ်တွေထောင်ကနေအမြင့်ကျော်အဲ့မင်းဆောင်တရားအောက်ကနေဆက်လီနဲ့ပင်လယ်ဘက်ပတ်ပြီးတော့ခေါ်လာတယ်အေးရမခံနိုင်ဘူး
ဒီလမ်းကြောင်းတိုင်းမှာပုံမယ်ဆိုရင်စက်လေကလည်းအရင်သေးတယ်။ရာသီဥတုကြောင့်ဆိုင်းကလည်းအရင်ထင်တယ်။အဲဒီတော့စိုးရီရတဲ့အနေထားပေါ့နော်။ဒါနဲ့အပြင်းမာဒီလမ်းကြောင်းတိုင်းမှာပုံမယ်ဆိုရင်စက်လေအကြီးကြီးတစ်စီးစီးပေးဖို့ပြောခဲ့ရခဲ့သေးတယ်။ဒါနဲ့အမှန်တို့ဒီကနေ့ပထမဦးဆုံးရုံးထုတ်ချိန်မှာ
ยี่ติดดาวมิวเนี่ยด้วยลงอยู่ยี่ติดจัตหาเรื่องเช่นนี้เนี่ยพัฒน์ลู่ตู้ด้วยจงโก้ดอกอินุสิงห์ก็เปลี่ยนไปเลยนั่งจงยี่ก็ตัวลิ้นจัตหาผมยาร์เลยจะมาอะไรสุดวิยี่ติดดาวกาเลนส์ละแต่ถ้าลงมีเรื่องมีอะไรคลีเนี่ยเป็นกูอะไรกูไอ้นายอยากดูอะไรจะมาดูกันกูไม่ใช่ผู้สารพิจารณาเลยไอ้ก็จะมาดูกันกูเส้นเส้นเนี่ยบอลิ สปีดบอลเลยก็สิแน่มาดีเนาะเพียงเข้าสู่ได้ย้อนห้องบอกไอ้เนี่ยก็หนีไปแล้วจะมาโรกูไปแล้วจะได้ลองตัวอะไรเดี๋ยวตัวไปแล้วจะมาโรเช่นนี้ก็จะเรียนรู้ได้สักเดือนนะบอกยี่ติดเราที่อายุมาเราได้อีโมนุนอุปสวยสุดเลยปุ๊บมาไงอ่ะงาสักคนติดตัวเนี่ยพัฒน์ลูกอุทุนอย่างก็คุลุมาเจ็บไปบ้างเลยที่จะมาต้องเสียเดียวจะแค่ช่วงชาอันนั้นจะส่งมาเนี่ยลูกแล้วนะนั่นท้องเสียต้องกระเดียกันลูกแล้วนะอ่ะไม่ดี ก็ตอนนี้จะคุ้มมาไม่พิเศษบุแล้วเราอีโมนูคุยเอาหนูว่ากูยังไม่มาชี้เลยสักกูรู้แล้วสว่าเจ้าสุเป็นคนที่เนี่ยจริงๆเนี่ยรู้ไปจนรู้เอลูเป็นเนี่ยกูอยากทำให้เท่าทันเนี่ยกูพิจารณาสถานะกูแต่เนี่ยเบี้ยอยู่เลยในงานเราคือสับเบี้ยปุ่งกันเลยสุดาการ์ดอีเมนันจีรีลุ่นเลยเราดูว่ามันเป็นดอกบุญเลยจนรู้เนี่ยดีกว่าเจ้าจีมาเลยขึ้นมา คนยังไม่ออกมาใช่ครูจ้างนาตรีนักเสียออกมาปัญญาเยอะต้องใจเย็นเต็มไปหมดสนาทบทั้งสู่กันจ้าเลยแต่ก็ต้องจ้างนู่นจ้างนั่นอายุเลี้ยงเจ้ากูจ้างนาทบไปเลยเดี๋ยวฮะอายุตาสูญเยอะที่มุกฤษีมาสนาเลยอยากพิจารณ์ลูกประมาณนั้นก็ลงสัญญาจ้างนาแต่ไม่กล้ามีอภัยชกับเบี้ยวอะไรปัญญาเยอะต้องใจเย็นเต็มไปอีกป่าวเองที่มุกฤษีปัญญาเยสเนี่ยผิวเปลี่ยนเปลี่ยนเลยสนาทบเขาจะร้องอ่ะต้องสู้เชื่อสัตว์เชื่อกูบ้าสูญเยอ
ဒီနေ့ကတော့ကျွန်တော်တို့ရဲ့ပြည်ညာရေးတုံ့ပြန်ပြောင်းလဲရေးလှုပ်ရှားဆောင်ရွက်နေတဲ့အဖွဲ့တွေကလည်းသဘောထားတည်တည်ကြေညာချက်ထုတ်ပြန်ကြပါတယ်အသေးစိတ်မှတ်စုမှုကပြောပြထားပါတယ်။ အခုလိုမျိုးចောင်းသားတွေဆန္ဒထုတ်ဖို့လို့ចောင်းကထုတ်ပေတာဟာဒီမိုကရေစီရဲ့အလေးအထဒီမိုကရေစီဆန်နှုန်းနဲ့စန့်ကျင်တဲ့လုပ်ရဖြစ်တယ်လို့ဗမာနိုင်ငံလုံးဆိုင်ရာចောင်းသားတက္ကະမြအဖွဲ့ချုပ်ရဲ့အထွေထွေအတွင်းမှုကိုကောင်းထက်ကြောကပြောဆိုလိုက်ပါတယ်။ကျွန်တော်တို့ကြားရတာကတော့အကုန်လုံးနှိမ့်ပါအောင်ချုပ်မယ်လို့ကျွန်တော်တို့သိထားတယ်။အခုချိန်ကြီးတော့ကျွန်တော်တို့တစ်ဖွဲ့ဖ
ကျောင်းသားတွေအနေနဲ့ကတော့သူတို့အဓိကတောင်းဆိုတဲ့ပညာရေးအသုံးစရာအမြင့်တင်ပေးရေးအပါအဝင်ဦးသိန်းစိန်ဆိုရလက်ထက်တုန်းကငြိမ်းချမ်းစွာခရီးရွှေချီတက်လက်လျှောက်ဆန္ဒပြတောင်းဆိုခဲ့ကြတယ်။ဒီမိုကရေစီပညာရေးစနစ်ပြည့်ပြောင်းလဲရေးဆန္ဒထုတ်ဖော်ခဲ့ကြတော့ကတောင်းဆိုချက်17ချက်ကိုလည်းတပါးတည်းတောင်းဆိုသွားကြမှာဖြစ်တယ်လို့ဘာကသာကျောင်းသားကိုကောင်းထကျော်ကပြောပါတယ်။
ဒီညာရေးတောင်းဆိုမှုတစ်ခုခဲ့ရတော့ဒီပြဿနာကိုပြေလည်နိုင်မှာမဟုတ်ဘူးဒါဟာအရင်းခံပြဿနာမဟုတ်ဘူးအရင်းခံပြဿနာကတော့ကျွန်တော်တို့သမိုင်းမောက်ခဲ့တယ်တမိုးစီပညာရေးသမိုင်းစစ်ကြောင်းကတောင်းဆိုခဲ့တယ်တမိုးစီပညာရေးတောင်းဆိုခဲ့တဲ့ဆက်ရည်ကိုအစိုးရအနေနဲ့ချက်ချင်းလေးပါလို့ကျွန်တော်တို့တောင်းဆိုရတာဖြစ်ပါတယ်ပညာရေးဝန်ကြီးဌာနအစိုးရပညာဦးစီးဌာနတို့အနေနဲ့ကျောင်းထ
ဆိုတော့အစီအစဉ်ပြီးတော့မှာပါ။နောက်ဦးနှစ်ဖက်အစီအစဉ်ပြီးမဲ့နီးကိုပဲကျွန်တော်ရှာမှာပေါ့နော်။အခုချိန်ထိကတော့အကြောင်းသားအကြောင်းသူအယောက်40ကျော်ကိုတထောင်စခွန်တထောင်ဆက်ရှိပညာသင်ထဲမှာစာထုတ်ပေးကြောင်းအကြောင်းသားဓာတ်တွေကိုဇက်တိုက်ဆိုသလိုပါမောက်ခကျုပ်ရဲ့ကိုစားတင်နန်းကြီးအားထာနာမှုကပါမောက်ခကျုပ်ဌာနမှုကြောင်းဦးတီအားလုံးစီကိုအကြောင်းသားဓာတ်တွေဇက်တိုက်ပေးပို့နေတာဖြစ်ပ
ညမနိုင်ငံဆိုင်ရာကုလသမဂ္ဂလူအခွင့်လူအခွင့်ရေးအထူးကိုယ်စားလှယ်ပမောက္ခရန်ဟီလီဟာညမနိုင်ငံကိုဒီလာထဲတွားရောက်ရမှာဖြစ်ပေမဲ့မြန်မာအစိုးရကအဝေးမခံတဲ့အတွက်တိုင်းနိုင်ငံမှာရှိတဲ့တိုင်းရင်းသားလူအခွင့်ရေးဖွဲ့ရီရှမ်းတောက်ကဒေသခံကော်မတီရနဲ့လက်နက်ကိုင်ဖွဲ့စည်းတဲ့ချို့ကိုမနေ့ညနေမှာတွေ့ဆုံခဲ့ရတာပါဒီတွေ့ဆုံမှုမှာရှမ်းပြည်နယ်အတွင်းလူအခွင့်ရေးချု
Suyagani, Pepin, Kaniare, Kulatamaga, Lukuye, Tukusle, Pamaka Yahilina, Munega Dwizo Mudwe, Leshim Yamanangandu, Lukuye, Chuba Kaniaze, Chenigo, a seeing Anzama, Tatu, Yidabu, Tansu Kerelu, a seaway Sayau Kere, Shan Dokates Gang Comedy Winduga, Kulu, Yoware. ကိုယ်ကမှာရင်ဆိုင်ပြီးမှာဖြစ်နေတဲ့အစီအစာတွေကတော့သူရဲ့နောက်ဆုံးရေပေါ်မှာခေတ္တဝတ္တဥစ္စာတော့တောက်ဆူလာတယ်။အဲဒီချန်ရွေးချက်ကပြီးနေပါတယ်။ရှမ်းလူခွေရေးဖွဲ့တွေရှမ်းဒုက္ခသည်စခန်းကော်မတီတွေနဲ့မစ်ရန်ဟီလီတို့မနေ့ကထိုင်းနိုင်ငံသွင်းသိဆုံးခဲ့တဲ့အကြောင်းအရာတွေကိုသတင်းမထုတ်ပြန်ဖို့မစ်ရန်ဟီလီကနေပန်ကြားခဲ့တယ်လို့အဆိုပါဒုက္ခသည်စခန်းကော်မတီကဆို
job, sign Menga Kulu Suvare. Shan Lu Queen Yea Fred in a Twitter. Now you know, Tokate, Ne, Sande Committee, the Twitter. Aragaro, Sweeney, the Tabono, the Shana Freddy, the Shandi Lema, Tonya, the Tetana, Lu Queen Yi Chokamia, Uma, and see Lema Maturi, a Freddy, and Nemi Mapione Bono. A cool appear at Hare RCSS, SSE, Prince Menny Marang, RCSS, Patate, so we don't want to do too fancy, Tongcha, Tarare, Shide, Takani, we don't want to see Tangainare, Shide, Erare, Shandu, Okre, Shide, Gatin Yare, Julon Kamiara, Lukun, Chupamuri, Yatangani, Yapipo, Yahirigo, Yuruga, Sati, Biroma, Taitung Yosure, Luro Piore. Yahiri Pekale to a Natal Bede, Madame Urare, the Tane Mayamira, Tani Daya Kanchene to a Tedineo, Tokian Lomiao. Tabi and CB Yalamam, Y 290, Tain Dalanaga, Portichunale, Twisum, get hello, a Raju Simming as a pure ware. Sam Motia Pine, Fredo, Lemaka and Fred, don't play to the KMDB, SSCD, Hero AMC. လက်ရှိအဖြစ်ပြနေတဲ့နိုင်ငံရေးအခြေအနေပေါ်တော့ပမောခရဟီလီဟာမြန်မာနိုင်ငံကိုတီလာတဲမှာသွားရောက်မှာဖြစ်ပေမဲ့လည်းမြန်မာဆိုရကဝေမခံတဲ့အတွက်ဘင်္ဂလားဒေ့ကိုသွားရောက်ခဲ့ပြီးထိုင်းနိုင်ငံကိုဝေရောက်ခဲ့တာဖြစ်ပါတယ်ပမောခရဟီလီအနေနဲ့မြန်မာနိုင်ငံတွင်လူခွေရေးကျူးလွန်မှုအစဉ်ခံစာကိုအပြစ်သားရေးပြီးရင်ထုတ်ပြန်သွားမှာဖြစ်ပါတယ်ပြီးခဲ့တဲ့ဇန်နဝါရီလ3ရ
ကျွန်တော်တောင်းဆိုချင်တာကတစ်ချက်မဲ့ပြည်သူတွေကအမြန်ဆုံးဆက်ရှင်ကျန်လို့ပဲပေါ်ပါတယ်ဒီဆရာဆက်တာကနေပြီးတော့ဒီဖန်စီတာတော့မဆက်တာတော့ရှိရတယ်ကျွန်တော်တောင်းဆိုချင်တာကတစ်ချက်မဲ့ပြည်သူတွေဆိုတော့အမြန်ဆုံးဆက်ရှင်ကျန်လို့ပဲပေါ်ပါတယ်ဒီဖန်စီတာတဲ့လူတွေအခုလေးယောက်ရှိတယ်နော်ဒီပေါ်မြန်နေတယ်ဘယ်လိုများတာနဲ့ဒီ1မရတာမလုပ်သေးဘူးကြာ ဖန်စီကံရွာသားတွေပြန်လို့ပေးဖို့ကိုလည်းရှမ်းလူခွေးရေးမှန်တိုင်းဖွဲ့ကနေဇန်နဝါရီလ26ရက်နေ့မှာကြေညာချက်ထုတ်ပြန်ထားပါတယ်။ပမ္မုခယဟီလီနေနဲ့ဇန်နဝါရီလထဲမြန်မာနိုင်ငံကိုသွားပြီးလူခွေးရေးအခြေအနေကိုစုံစမ်းစစ်ဆေးဖို့ရှိနေပြီမဲ့လည်းပြည်ဝင်ခွင့်ပေးဖို့ကိုရောပူးပေါင်းဆောင်ရွက်ဖို့ကိုပါမြန်မာအစိုးရကငြင်းဆန်ခဲ့ပါတယ်။
Dilu Nizan Zaha, Pigres Ulain Laga, Yamanangaki Sebi, Kula Luku Yakosi Gutin Nunkere, Mesha Hili Yasinganza, Bella Bimiazamu Mushida, Kulu, so Miss Chara Fichao, Yamasuyaga, Jaumian Tevare. Let's see Shamine, the Chimine Dwema, Yamatamarone, Tainza Lanagai Poruja, see you to Bukari, Chibuan is a Pidalu. Dilu si yetima mudwe, ayatari boma, panzi yeyu mudwe, tena jizune pika muja, tika tezo, tanya yaji mudwe, sashi de, luku ye chuba mu pisinu, shini zelu, luku ye saki lila duriga, piovane, samya. Nango in the Bibu Dorabashe, Kuro Shine Uguni Lokjan Kayara the Nipi Kana Jang Tibiawame, Amura Democracy Poeto, Ubre Jambe, the Yasudo Shine Uguni, Yang only say Matanane Lokjan, Tabja Kayara, Tikinisuin, the Nit Dinin Piawari, Tabime Amandiane, the Yamata Mumushi Derebo, Amea Bulo, Wipan the Rishi Dillo, Eri Lulu Poesi Chibo, Luraima, Tawanshi Relu, Nangano Time Bikampoko, to Onsan Sujigale, Tikine Shine Ugonine, Gone Wino Jason Chin, the Nipi Amawe Kanao Bibu, the Mola Mapio. ဆိုထားပါတယ်အပြည့်စုံကတော့ပြည်ဦးအင်းမြန်မာပိုင်းသတင်းထောက်မမြင့်မြင့်ခိုင်ကပြောပြထားပါတယ်ရှင်တရားလွတ်တော်ရှိနေကြီးဦးကိုနီရန်ကုန်လေးစိတ်မှာတနက်နေ့လှုပ်ကြံတပြက်ခံခဲ့ရတာဒီကနေ့2018ဇန်နဝါရီ29ရက်နေ့မှာတနက်ပြေပါပြီတရားလွတ်တော်ရှိနေဦးကိုနီနဲ့အငားယင်မောင်ကိုနေဝင်းတို့လှုပ်ကြံခံရပြီးသေဆုံးတာတနက်ပြေတဲ့အထိတရားစီရင်ရေးစနစ်အပေါ်အာမရသလိုအမှန်တရားနဲ့တရားမျှတမှုအမ
tight on like Elo, Puerchen by it, Dowing and Kutunji Gap, Yawade. ငင်းတော့တိုင်းမင်ငယ်ပုတ်ကိုတွန်ဆန်းစုကြီးကလည်းရှင်းနေကြီးဥကုန်နီနဲ့ကိုနေဝင်းတို့ဟာလူသေးပေမဲ့နာမည်မသိသူတွေဖြစ်ကြပြီးအမှန်တရားနဲ့တရားမျှတာတွေလူဖွဲ့စည်းဖြစ်ဖို့အတွက်လူတိုင်းမှာတာဝန်ရှိတယ်လို့ရှင်းနေကြီးဥကုန်နီနဲ့ကိုနေဝင်းတို့ကြားဆုံးချက်တစ်နှစ်ပြည့်အောက်မေ့ဘွယ်အခမ်းအနားကိုပေးဖို့တဲ့တောင်းဝန်လာတယ်မှာပြောဆိုထားပါတယ်။တရားလို့တော့ရှင်းနေဥကုန်နီလိုလာခ
Koni Mubomarao, Tiaubri, Somomu Shila Nibamalalu, Tandia Chimidelo, Tialuto Shini Ukemo Tiga Piovare. Alora Bimadini Abe. Kiseu, Yola Nine, Lunota Teddy Kangedi, Shimshi Surara, Takaneu, Sangede Fuzio Mamudi. Tiauri Sumuza Arabe. Lashi Ukoni Mukesema, Lunota Teddy Kangedrigo, Yet a Puebagani Maya Bulule, Ukemo Tiga Piovare. ငါရင်မောင်ကိုနေဝင်းရဲ့ဇနီးဖြစ်သူကလည်းအမှုရှိကြလာတဲ့အပေါ်မှာအားမရတလို့အမှုမှန်ပေါ်ပေါက်စေလိုတယ်လို့အခမ်းအနားမှာပြောဆိုခဲ့ပါသေးတယ်ဒီကနေ့ကျင်းပတဲ့ရှေ့နေကြီးဦးကိုနီနဲ့ကိုနေဝင်းတို့ကြာဆုံးခြင်းတနည်းပြအောင်မြွေခန္ဓာကိုဘာသာပေါင်းစုံဖွဲ့ကကောင်းဆောင်၍ရှေ့နေတွင်နိုင်ငံရေးတက်ကြွလှုပ်ရှားသူတွေအပါအဝင်လူရာနဲ့ချီတက်ရောက်ခဲ့ကြပါတယ်မြန်မာနိုင်
Jin the Nibi Amibu Kanago, and Eddie Party at Tape Bank Hongs on We, Tayo Lara Romashiwa Bushin. Mammy Kite Biatorawa, Few in Nama Banga Tolan Chateco Democratic Nima and TV began Elepanu Chishunai Mare, TV Yotan Slongani, Nizinya Senai Nemenekuna, Sisinua Pipare, Puman Chishuneja, Few Air Asia Set Seven Ga, Navy Piatar Eminet, Tonsa Nosoya, Nimana and Gathering with you, Trin Samari, Twisom Mimian Kanine, a passing and Arigo Chishunai Mare. VOA မြန်မာပိုင်းရဲ့အတန်လွင့်အစီအစဉ်တွေကိုဒီနေ့ကိုငါးကြိမ်ထုတ်လွှင့်ပေးနေပါတယ်။မြန်မာစံတော်ချိန်မနေ့ပိုင်း6:00နာရီကနေ9:00နာရီအထိ
ညပိုင်း9:30နာရီကနေ10:22နာရီအထိအစီအစဉ်ကိုတော့ဒိုင်းဒို29:32ဒုံးဆက်နှင်းနဲ့စနေတနင်္ဂနွေမှာလိုင်းလက်မီတာ190ကပါခန့်ယူနားဆင်နိုင်ပါတယ်။ဒီညကနာရီအစီအစဉ်ပြပြချင်းည10:00နာရီမှာဒိုင်းဒိုမီတာ290ကနေပြန်လည်ကြည့်ထုတ်လွှင့်ပေးနေပါတယ်။ VOA မြန်မာပိုင်းအစီအစဉ်တွေနဲ့အတန်လွင့်မီတာကီလိုဟတ်အသေးစိတ်ကိုအင်တာနက်စာမျက်နှာ Burmese.voanews.comမှာကြည့်ရှုနိုင်ပါတယ်ခင်ဗျာ။မင်္ဂလာညချမ်းပါရှင်။မြန်မာစံတော်ချိန်9:00ခွဲရှိပါပြီ။အမေရိကန်ပြည်ထောင်စုမြို့တော်ဝါရှင်တန်ဒီစီကနေ ဒီကနေ့ညဖက်ဒူရယာပိုင်းအစီအစဉ်မှာတော့အပတ်စဉ်ကဏ္ဍတွေဖြစ်တဲ့စီးပွားရေးနဲ့တက်တန့်ရောင်သတင်းလောအစီအစဉ်အပြင်ဘလော့ဂါတွေပြောသမျှပတ်စဉ်ကဏ္ဍကိုလည်းနားဆင်ကြပါပါ။ဒါပြင်နောက်ထပ်တင်ဆက်ပေးသွားမယ့်သူယုံကြည်အစီအစဉ်မှာကြားဖို့ရှိရာကတော့နောင်လာမယ့်အနာဂတ်မှာလူတိုင်းနီးပါးဟာအခြေခံလိုအပ်တဲ့အစားအသောက်တွေပေါ်များနေမယ်ရေမီးပါဝါပြည့်စုံတန်ရှင်းတဲ့အင်အားတွ
ပြောပြသွားမှာပါအခုရင်ဆုံးတော့စီးပွားရေးကဏ္ဍကိုတင်ဆက်ပေးပါမယ်မြန်မာနိုင်ငံကလူငယ်တွေအကြမ်းမှာတဖြည်းဖြည်းရေးပန်းစားလာနေတဲ့ โอเวอร์ไรท์ဟာမြန်မာနိုင်ငံကရန်ကုန်မန္တလေးစားတဲ့မြို့ကြီးတွေကခရီးသည်တွေအတွက်ဈေးနှုန်းသက်သာပြီးလုံခြုံစိတ်ချမှုရှိသည်မဲ့အစီအစဉ်ဖြစ်တယ်လို့လည်းပြောပါရယ်ဦးကျော်မင်းဆွေကိုဆက်သွယ်မြန်မြန်ပြီးတော့ခုသတင်းပတ်ရဲ့စီးပွားရေးကဏ္ဍမှာကိုစောဝင်းလိုင်ကတင်ပြပေးထားပါရယ်ရှင် ကမ္ဘာဆိုဥပါရောလစ်တို့အမျိုးမျိုးပေါ့နော်ထိုင်းမှာဆိုလဲထိုင်းလျောက်သူစီစဉ်နေသူရှိကြတော့မြန်မာနိုင်ငံမှာလဲအဲ့ဒီသဘောလားအိုးဝေး right ကိုစတင်လှုပ်ဆောင်ရတဲ့ရည်ရွယ်ချက်ကဘာများပါလဲခင်ဗျအကျွန်တော်တို့အဓိကကလေဒီရန်ကုန်အခုကတော့ကျွန်တော်တို့ရန်ကုန်မှာရှိတယ်မန္တလေးမှာကျွန်တော်တို့ရှိပြီပေါ့နော်ရန်ကုန်မှာကျွန်တော်တို့အဓိကပထမဆုံးစလုပ်တဲ့အဓိကရည်ရွယ်ချက်ကဘာလဲဆိ
taxi ni tete cha cha register lout thar ma twei ya u bya chano yan go ma so lo chana taxi driver ti yak ka le be chou ne driver ai chou ne ka au tet maung ne de lo phit de so ta khu phit la le so yin long chou sait cha mu a yan go a nae ni ya twei ya le bya so chano lo a dik ka ai lo myo a chin ni myo re ma taxi driver re ne taxi re ka re go properly register lout pi lo di model ka ro ta cha international di right hailing model di ne ro sait pi lo ma kwa ba au kham ya a tu tu ba be damai adik ka chano lo local ne yan fit phit ya au lo di ma chi ni de existing taxi driver re go be po pi long chou sait cha ya de won saung mu ta khu pe nai au lo chano lo ho upgrade lo pe de taw ba kham ya ai yo overway right go maung lo de tu re ka ho let shi ma taxi a phit ne maung ni de taw ba ai yo yin maung lai sin a ni shi de tu re be phit ya ma la kham ya ai lo la อ่าဟုတ်ပါတယ်ခင်ဗျာဒီမောင်းလိုက်စင်ကဒီမှာတက္ကစီမောင်းလိုက်ဆိုလို့ရှိရင်ကာကြီးလိုင်စင်လို့ခေါ်တယ်ဒီမောင်းလိုက်စင်အမျိုးလိုပါတယ်ခင်ဗျာကအဲ့တော့ကာကြီးလိုင်စင်တို့ဟိုဟာပေါ့ဟိုနံပါတ်ပြရလဲအနီတို့ရှိပြီးသားသူတွေအနေနဲ့ ကိုရေးကိုယ်တာအချက်လက်အပြည့်ဆုံးကျွန်တော်တို့တောင်းတောင်းပါတယ်ခင်ဗျာပြီးလို့ရှိရင်အဲ့ကိုရေးကိုယ်တာအချက်လက်အပြည့်ဆုံးမှာပမာဏနေလဲဆိုရရက်ွက်ထောက်ဆက်ရထောက်ခံစာရက်ကစဲစကားထောက်ခံစာအစားအကုန်လုံးတို့တာပါတော့ပြီးရင်တော့ကျွန်တော်တို့သူတို့ဒီကျွန်တော်တို့ရဲ့ application เนี่ยปัดเสร็จไปแล้วเทรนนิ่งเนี่ยเราไปပါတယ်ဗျာပြီးပြီဆိုလို့ရှိရင်သူတို့စပြီးတော့အစမ်းမောင်းဝင်ပေးပါတယ်စမောင်းပြီးတော့အစမ်းမောင်းလို့အသင်ပြတယ်ဆိုလို့ရှိရင်ကျွန်တော်တို့တပတ်နေတပတ်အတွင်းမှာကျွန်တော်တို့သူတို့ overwrite ရဲ့ permanent driver အနေနဲ့သတ်မှတ်ပေးပါတယ်ခင်ဗျာဟုတ်ကဲ့အဲ့တော့သူတို့ဈေးနှုန်းကြတာကတော့ဘာရခိုင်နှုန်းအားဖြင့်ပေါ့တော့ဆိုကြပါစို့အာဆုလျာနေပြီးတော့ကျွန်တော
ဒီကအဟိုမီတာစနစ်ကိုပဲအခြေခံပြီးတော့ကျွန်တော်တို့တွေ့ပေးတယ်ဗျာအဓိကကတော့ကျွန်တော်တို့စနစ်ကကားပေါ်ပြလိုက်တာနဲ့ကျွန်တော်တို့ဒီမှာမိုဘိုင်းအက်ကနေပြီးတော့ပဲမီတာချိုးသွားလိုက်တယ်ဗျာအဲ့တော့သူတို့သွားသလောက်ကိုပဲကြားသလောက်ရှင်းသွားရုံပဲဗျာ ကျန်ခဲ့တဲ့ပစ္စည်းတွေကိုယ့်ဆက်ကိုယ်ရာခိုင်နှုန်းကတော့ဒေတာပေါက်ပြန်ရပါတယ်ဗျကျွန်တော်တို့တကယ်ကားပေါ်မှာတိမ်မောင်းများစွာတန်တဲ့ပစ္စည်းတွေကျန်ခဲ့တာတွေလည်းကျုံခဲ့ရပူပါတယ်ဖုန်းတွေစက်ဆိုင်တွေကျန်ခဲ့တာခဏခဏပဲပေါ့နော်အဲ့ဒါအကုန်လုံးကကျွန်တော်တို့ဆရာခိုင်နှုန်းပြန်ရအဓိကဘာလဲဆိုတော့ကျွန်တော်တို့ရဲ့စနစ်မှာဒီကားဒရိုင်ဘာတွေနဲ့ပက်စင်ဂျာတွေ
ก็ว่าตะคู่ขึ้นมาเลยสุดเช่นแอคชั่นอยู่ด้วยอะไรเงี้ยอ๋อดีกว่าบาลเลยสุดยังน้อยเราไม่ดีตามมันได้สิบไปวันเดียวเนี่ยแล้วมาก็ไปอยู่ตามเลยก็ไปตัวเลยส่วนเป็นยังมองเนี่ยเป็นเป็นเป็นยังเนี่ยตัวทั้งเลยสุดอ่ะประตูมามาดีแล้วมันชิวประตูมาแล้วมันชิวที่ตัวเลยสุดอะไรเป็นก้าวที่ตัวเลยสุดอ่ะมันชิวสุดไปก้าวเลยเป็นเป็นยังไงสุดอ่ะมันชิวฉะนั้นว่าอ๋ออ๋อ เดี๋ยวเนี่ยเดี๋ยวตอนนี้เราเกี่ยวโลโลยาวเราเราเราไปทำอะไรที่นี่นะว่าจะน้องมาชิมเนี่ยที่เด็ดแต่คู่ที่ไหนเนี่ยเช่นเช่นเราว่าแอคชั่นอยู่ยาวอะไรเนี่ยแล้วก็ทรายมาเลยประมาณนี้จริงๆเราตรงนี้เนี่ยเราต้องมาทำอะไรที่แกเนี่ยเขาเพียงแค่เลยสโลเชนอ่ะตีน้าสโลเชนจริงๆเราทำไปมาวันนี้ไปเลยไปอินเทอร์โปรอ่ะสแตนเราเลยได้บ้างเนาะจะไปสแตนเราได้อ่ะนอกจากที่ถ้าไปที่เด็ดสโลเชนจริงๆเราสิสเต็มเนี่ยเนี่ยเราได้ขาย
quality are the bottom line are the Adika Yejirao, community of Blue FP, two Nine Blaupe, Mumiate State, Veshi Bono, the Amyasun Yabua, the Amyasun Yamale, Wunani Kaname, the Alunga Tuchename, so the bottom line are Shirabo. So, always community Ninegago, the application to Yinimu Nangiara, now the Chadi Kisayat Wabo admin by Nima, Yinimu Nangiara Hari Barine. ကျွန်တော်တို့ဒီအိုးရိုင်းဟီလင်းတစ်ခုတည်းပဲပြောမယ်ဆိုလို့ရှိရင်တော့ပရော်ဖစ်တေဘယ်ဖြစ်ပြီလားအများဆုံးအရဘယ်လိုပြောလို့ရမလဲအဲ့ဒါကိုကျွန်တော်တို့ဒီအိုးရိုင်းဟီလင်းတစ်ခုတည်းပဲပြောမယ်ဆိုလို့ရှိရင်တော့ပရော်ဖစ်တေဘယ်ဖြစ်နေတဲ့အဆင့်ကိုကျွန်တော်မြန်မာလိုပါသေးတယ်ခင်ဗျာ American Bionzi, New Mexico, Pine Ocho Muhang, Bill Richardson, Nimanangano, Timing, and Poguruja, Cigar Cheating, Piagani Bro, Chikan Jamiko Mishingani, to no Totati, Asuel Pene, Mr. Richardson Uja, Apiana, Piosu, Topiamuri, Demahuri, Pikiawari, Dipiago Tobido, Nimanangaya, Tangin the Man Sassan Yine, Nimananga Bogavara Shumi Moni, Blue Tayamuri, Shi Dwabale, Lame Ingani Yabai, Dadi Lama, Sunu Dabu Shivare.
Power Sunni Mimalu at Russian in Hine, Kuya telephone Namadu, Jodian people Tame Suin, View a day delices in Lento de Chima, Koyma Pipari. The Mamho Ku mean you Sane, Migunigu, Sane Pissi, Ata Fine Pissi, Jubla people Talule Yawari. View in Mawaya phone Maga, Dit Nitonyan Nit, Don't Shin Nit, Nanganga Li Pipio. Email is Saga, Burmese Egg View in News.com Pipari. Power Sunni Miman Jam at Russian will do you like. VOA American Tanya Daily Line Sisingo Inganes Ninja by Sisinema Tobacco Najain Tolan Penija Pipare, Mnepia Inganina Go Nai Daily Line Sisima Powen Sunita Bo Tabiro Peko Varishin, Akuro de Rimas Inganat Kupide Blogari Piotamia Sisin Eleva. Cyberbullying, local internet online, Mama, Tia, Quia, Go, Madom, Dia, Piosure, Anya Jone, Pelu, Chiniriha, Cyberbullying, Chide, Pelu, Tinine, Pelu, Kakwe, Tassinines, Rarigo, Tidimba, Blogari, Piotamia, Sisima, Kujo, Tinga, Makim, Pudinet, Dutin, Piata, Varese. Like in the way, Internet go, Louis, JJ, Dempia, Don Pula, Jaran, and Ya. Online, Mama, Diabo, Dia, Mahoma, Dia, Piora. ဝေဖန်အပုတ်ချတာလောက်ကျန်ဆွဆွဲတာချင်းချောက်အကြက်ကင်ဝင်ညစ်တာစတာတွေလည်းအဖြစ်များလာတယ်နော်ဟုတ်တယ်ရှင်အဲ့ဒီလိုလောက်ရမျိုးတွေကိုစိုက်ဘာဘူးလီယင်းလို့ခေါ်ကြတယ်မဟုတ်လားစိုက်ဘာဆိုတာကကျမတို့နေစဉ်သုံးနေတဲ့အွန်လိုင်းကိုခေါ်ပြီးဘူးလီယင်းဆိုတာကတော့တရိုက်ပြောရရင်တော့အနိုင်ကျင့်ပူကြတာပေါ့ရှင်စိုက်ဘာဘူးလီယင်းဆိုတော့အွန်လိုင်းပေါ်မှာအနိုင်ကျင့်ပူကြတာပေါ
ဒီကနေ့ကျွန်တော်တို့ပြောပြချင်တဲ့အကြောင်းကတော့ဒီအတွက်စိုက်ဘာဘူးလီယင်အကြောင်းကျွန်တော်တို့သိထားသလောက်ပြောပြကြရအောင်ပါစိုက်ဘာဘူးလီယင်ဟာဆဲဖုန်းကွန်ပျူတာတက်ဘလက်စာတွေဒီဂျစ်တယ်နေသုံးပစ္စည်းတွေပေါ်မှာဖြစ်တာပါလူတွေမြင်နိုင်ဝင်ပြောနိုင်ဒါမှမဟုတ်ပြန်ပြဝင်နိုင်တဲ့အွန်လိုင်းပေါ်ကဆိုရှယ်မီဒီယာတွေဆွေးနွေးခန်းတွေဒါမှမဟုတ်ကွန်ပျူတာဂိမ်းကစားတဲ့နေရာတွ
ဒါမှမဟုတ်စိုးရွားတဲ့အကြောင်းအရာတွေကိုပို့တာတင်တာဒါမှမဟုတ်ဖြန့်ဝေတာတွေဟာစိုက်ဘာဘူးလီယံမြောက်တဲ့လုပ်ရပ်တွေပါဒါပြင်တယောက်ယောက်ကိုအရှက်ရစီတဲ့ဒါမှမဟုတ်ဂုံတိတ်ခါထိခိုက်စီတဲ့ပုဂ္ဂိုလ်ရေးဒါမှမဟုတ်ပုဂ္ဂလိကအချက်လက်တွေကိုတခြားလူတွေသိအောင်ပြန်ဖြန့်တာလည်းပါပါတယ်တချို့စိုက်ဘာဘူးလီယံလုပ်ရပ်တွေဆိုရင်ဥပဒေကိုချိုးဖောက်တဲ့ရာဇဝတ်ကြောင်း
phone, computer, tablet, tuigani, pure, SMS, saturi, now Facebook, Messenger, lu, chachin sa, yaipunai, niari, email, sari niari, ma, amyazon, pitabare. Cyberbullying, and yego, niazon, tuyan, and rigaro, clearly, ne, sejo, del lungeriba. And to the pin, LGBTQ, superema, pare, lungeri, madan swanduri, Lumusa Sangima, the Dirichar Pinid Lumeriha, Cyberbullying and Rego, Pobi, Chonga, Ninja Shibare. Wara, Paina, Nimantayara, Witte, Witsa, Nautanego, Lutin in a Yalara, Sabiape, Jane Temporiga, Ninkayare Cleriha, Cyberbullying, Chonga Nine and Yeshibare. Tapin, Kokoku, Macaquena, Pionianello, and Ninkayare Dure, Seja, Soying Puban, Yojimu, Anire Durihale. ဆိုင်ဘာဘူးလီယင်အနေနဲ့ကျောင်းရနိုင်ခြင်းရှိပါတယ်။ဒါပြင်ဘယ်လိုကလေးတွေဟာဆိုင်ဘာဘူးလီယင်လုပ်တတ်တယ်ဆိုတာကိုခေလာသတ်မှတ်ထားတာလည်းရှိပါတယ်။အပေါင်းအသင်းစနစ်ကလေးတွေလူမှုဆက်ဆံရေးမှာအထက်ဆီးရှိသူတွေသူတို့ကိုသူတို့အလွန်အကျွံထင်ပေါ်ခြင်းတွေနဲ့တခြားလူတွေကိုလွှမ်းမိုးထိန်းချုပ်ခြင်းနဲ့ကလေးမျိုးတွေဟာဆိုင်ဘာဘူးလီယင်လုပ်နိုင်ခြင်းရှိတဲ့သူတွေပဲ။အလွယ
Jeku, Tudibi, Lila, Porto Tara Shibari. Sado, Facebook message, Tamamo, Email Yareka, Soyen, Sepu Nibun Yara, Tamuaje, Tamamo, Nimagoni on Sauna, Onlima, Dubari, Lodes, Rabioma Piagena, Onlima, don't you be Jema, a Taume, Toda Tre, Tamamo, Say that Jararia, Dinine, Chini, Naguba. Not a Chini, Nagu Aro, Gumita, Tamamo, Fomu, Tony,
ဒီလိုလုပ်ဖို့ကြိုးစားတာတွေဖြစ်ပါတယ်။ Cyberbullying and Remajoyang Darcy Nene Chesegule, cyberbullying.org website ma Daisy Popia Tavare. Cyberbullying and Jongne Belu Pitta Surabu Tion Lotava. Guye Paswadwe, Poguye Chelebu, Tita Dinava, the Chalugi Long Madinam Yamazine, Dabye, Guye Chisunting a Jim Chibizi, a di Chelebu, Mabibane, the Chalugi Tidwabi Surane, Jampipa. Social media woma, Kotabongo, Tinome, Suye. အဲ့ဒီပုံမျိုးဟာကိုယ့်ရဲ့မိဘအဖိုးအဖွားတွေအပြင်ဂျန်နဲ့တကဘာလုံးကတွေ့မြင်လို့ရတဲ့ပုံမျိုးဟုတ်ရဲ့လားဆိုတာစဉ်းစားပြီးတော့မှတင်ပါ။စိုက်ဘာဘူးလင်းလုပ်တဲ့လူတွေဟာကိုယ့်ချက်ပုံကိုသုံးပြီးကိုယ့်ကိုကောင်းကောင်းတုတ်ကပေးနိုင်ပါတယ်။ကိုမသိတဲ့သူတွေကပို့လိုက်တဲ့အီးမေးလ်တွေ၊စာတိုတွေ၊ Facebook Messenger တွေကိုလုံးဝမဖွင့်ပါနဲ့။ Computer, the Momo, cell phone, Tommy Dwayne, Sabi Moen Tavan, Tolipa. And to the end, Sajid Lunia Muga, computer, my Facebook, Tobi Visuin, log out Loba. Koya Kondekago, Tikasima Muri, social media, Bolong, Matemane, Kodinebo Mudivi, Luriga Kogo, Sumpianina, a low to Pinarodin Sudo, a low to Aquinlandu, Sarabi, Sonson Dwane Mari. Saga Bulli and Yegani came out to Kayakanshin Kaliri, Lugeri Kurai Mayo. လူကြီးမိဘအုတ်ထင်းသူတွေမှာပါတာဝန်ရှိပါတယ်။စိုက်ဘာဘူးလီအလုပ်ခံရတာကြောင့်ကိုကိုကိုတက်တည်သွားတဲ့ဖြစ်ရမျိုးတွေတောင်ရှိဘူးတဲ့အတွက်အထူးသတိထားသင့်လာပါတယ်။ဒီမှာနိုင်ငံမှာအင်တာနက်သုံးဆွဲမှုကျေပြန့်လာတာသိမကြလာသေးတာကြောင့်ဒီလိုသက်တမ်းမျိုးတွေတကယ်တမ်းရှိနေပြီလားဆိုတာအတိအကျမပြောနိုင်ဘူး။ရှိမနေဘူးလို့လည်းတေချာပေါက်မပြောနိုင်ပါဘူး။အားလုံးပဲအထူးသတိထားသင့်ပါတယ်လို့
Online organi dia yago mudah mudah piao sujar aniari jang kucu cuci inga blogari piao demi asisi mati piao tua rawasin piao emnya mawai asisi nego lain tu mida seko nasenga tungsen nene lain lah mida dia kujeru gani selat tolu ni barai akurat tetan yang tren lo asisi ni leba Oscar tiju siema barai the post yoshin zaga pajang lu piao mian ni rawale ti yoshin a cing kane alai bawai solo belu zaga mule sura meziawa ti lu kebat lo atensha. Academy Superboyma, a council Yoshin Zakania, my digital baker, the post Yoshinka. ดูเบียวมียานี่ล่ะบ้าจังหัวใหญ่ทารุบาลีพิธีกรรมบาริเฟชันที่จริงเป็นมาชาแนลเนี่ยโอกาสเฟชันแผ่นนิมูลเลียร์รีที่เรามีกบฏร่างอัดเทมเปอร์จอจ้าดูเรนเน่อนุปจิญญาอาจารย์วันงานที่เรียนจุดทุกรายกูเปียวเปียไปตัวบ้าไหมซูเรียนยาจียาสีทารีฮอลลีวูดการเนมเมจอร์ทวีจัสตีเวนสปีบักใหญ่กูเร่เดอะโพสต์ยูชินเซก้าฮะ เช่นการเนี่ยไล่ทัวร์ลายยูชินกับสิเดนลูดเรนจินีรับว่าที่ยูชินกันก็สานเดนลูเล็กขึ้นที่มูกรีซีพี่ว่าสุยาเอชอบตัวบุ้งพ่อชามูสุยาจาริกาเปลี่ยนเลยเลี้ยงหมูเรียจังเสียงฟ้าลานเนี่ยย้ายไปทางยูชินเช่นไปที่ก้าวเส้นเดียร์ย้ายทางทางกูอยากคอนเสิร์ตเดี่ยวน้องว่าเอ็มยูดมีมาว่าละฮะคุกเข่าเลยอาข้างเนี่ยดีชินีเกเรสุรากุเลยแต่นี่ทุกคนเนี่ยมีมังทุบจ้าจินเนี่ยยูชินกับสิฟ้าลู ยูชินสุจิเรตเวที่จูเยเชคันยารีที่เกเรสุยารีมีอาชีพชีทาปิดาแต่โพสต์ยูชินก้าฮะอเมริกันสิทานาจับเป็นกงอ่ะยี่สิบสายสายนี้ตื่นเต้นดูเรื่องเที่ยวลาบิวแต่ก็นิวยอร์กไทม์ตื่นเต้นกับอาซาบิวโลเผาชาพบยาเรจังทั้งกูอยากคอนเสิร์ตคุณเอ็นดีทั้งกูเซเลนเซมเบอร์ใหญ่ทาราวะนอกจากนั้นสุยาเด็กพวยกังวีเอ็นเอสิบพวยมาอเมริกันเยสี่สัญญาเยียวยาเยี่ยมหูเรกูเจตนาปูจียังลู ที่จะเสนอเลือกสาวนี้สุดยอดที่จะไปกูนายอามาตายในมุสลิมที่เยอรมันที่จะไปจีกูตั้งเครือสุรามิวริปซี่อังลูก็เสนอกูที่มีเดียก็พูนชาเลยจังเซนเดียบอยากกูทำอะไรสุยานในมีเดียจะพิจารณาเยสีเดมาร์โรวอชิงตันโพสต์ทวีตอเมริกาเมื่อกัตเรนแกรมยาวนี้ว่าตัวเยนี่มาเมื่อไม่กี่เมื่อสตรีทคลับที่อยู่สังทาวารี
အသက်က50နှစ်ဝန်းကျင်အမျိုးသမီးတယောက်အမျိုးသားရဲ့ကြီးစုတဲ့ပတ်ဝန်းကျင်မှာရက်တီဖို့ဘယ်လိုခက်ခဲခဲကြိုးစားရလဲဆိုတာဒီရုပ်ရှင်မှာတွေ့ကြရမှာပါ။ဒါမှမဟုတ်နစ်ဆန်လက်ထက်အစိုးရအမင်းကိုဖီဆန်ပြီးတော့ထောင်ချခံရမယ်ကင်ရှိတွေမဲ့လေဒီပန်နဂွန်ပေပါဆိုတဲ့သတင်းဆောင်မှာကိုပုံနှိပ်ဖော်ပြဖို့အေဒါဘန်ဘရက်လီကိုကက်သရင်ဂရမ်ကခွင့်ပြုပေးခဲ့တာဖြစ်ပါတယ်။ ဒီတပိုးဆိုးရှင်ကဟာအကယ်ဒမီဆူရဲ့အကောင်းဆုံးရုပ်ရှင်ဇာတ်ကားဆိုအမျိုးအစားအတွက်တက်ကြွရွေးချယ်ခံထားရတဲ့ရုပ်ရှင်ကကိုးကားရမှာပါဝင်ပါတယ်ရှင်။ပြီးခဲ့တဲ့သတင်းပတ်အတွင်းပြည်သက်နိုင်ငံပါရီမြို့တော်မှာကျင်းပခဲ့တဲ့ပါရီဖက်ရှင်သတင်းပတ်မှာတော့ရှန်နယ်ဖက်ရှင်တစ်စိတ်ကြီးကသူ့ရဲ့ဖက်ရှင်ရှိုးကိုနှင်းစီပွင့်ချက်တွေနဲ့ဖွင့်လိုက်ပါတယ်။မင်းကလေးဆန်နဲ
ဖန်တီးမှုတာဝန်ခံကာလာဂါဖဲလ်စီစဉ်ခဲ့တာဖြစ်ပါတယ်ရိုးရံဒီမှာပွင့်နေတဲ့နှင်းစီပန်းတွေကြမှာအလားကျမော်တွေကမဝဝပန်းရောင်ပိုးပြဝစ်စုံတွေအဲ့ဘော်ကမှာပန်းရောင်စားပါဝေးယုံလာကိုအနားမှာငှက်မွေးတွေနဲ့တစားစင်ထားပြီးတော့အစိမ်းရောင်ချီတွေထိုးထားတဲ့အပေါ်လွှာတွေဂိုးဂိုးရွေးဝစ်စင်လာတာတွေ့ရပါမယ်သူတို့ပြောနေတဲ့ဥက္ကဋ္ဌဖက်ရှင်ဆိုတာကတော့အဝတ်အလာတွေပေါက်တယ်တွ
ီမျိုးတော့မှကျင်းပခဲ့တာဖြစ်ပါတယ်ရှင်ဒီတက်ရောင်တင်းလာအစီအစဉ်ကိုရေဒီယိုမှာအပတ်စဉ်တင်းလာညပိုင်းအစီအစဉ်မှာထုတ်လွှင့်ပေးနေပါတယ်ရှင်ဒီသတင်းတော်ကိုရုပ်ရောအတန်ရောပြည့်စုံကြည့်တင်နေဆိုရင်တော့ရုပ်မြင်သံကြားမှာတင်းငွေရီမနေ့တိုင်းမှာစတင်ထုတ်လွှင့်တဲ့ VOA ပတ်စင်မဂ္ဂဇင်းအစီအစဉ်မှာကြည့်ရှုနိုင်ပါတယ်။ VOA မြန်မာပိုင်းရဲ့အင်တာနက်မှာဆိုရင်လည်း YouTube နဲ့ Facebook စာမျက်နှာတွေပေါ်မှာရှုစားနိုင်ကြပါလိမ့်ရှင်။ပျော်ရွှင်စရာနေ့လေးတစ်နေ့ဖြစ်ကြပါစေနော်။ All have my own yeah. All have my own yeah. Get it on the side and bright red. It's gonna take breath. It's a crazy thing. Up in my face.ပညာလောကနဲ့ထင်ရှားကြောကြားသူတွေရဲ့သတင်းတူတူထွက်ထွားတွေကိုမအေးတနာကျော်ကစူးစီးတင်ပြသွားတာပါရှင်အခုတော့အပတ်စဉ်ကဏ္ဍနောက်တစ်ခုဖြစ်တဲ့သူယုံကြည်ရအစီအစဉ်ရဲ့အလဲပါဒီတစ်ပတ်မှာတော့အမေရိကန်နိုင်ငံဝါရှင်တန်ပြည်နယ်မှာနေထိုင်နေတဲ့မမျက်ဖြူဖြူရဲ့ယုံကြည်ရကိုနားဆင်ရပါမယ်မမိုးဖြူကစီစဉ်တင်ဆက်ထားပါတယ်ရှင်ဒီနေ့ကျမပြောမယ့်အကြောင်းညာကျမယုံကြည်နေတာကတော့အနာဂတ်မှာကျမတို့နေထိုင်နေတဲ့ကမ္ဘာကြီးဟာအခုထက်ပိုပြီးတို့တဲ့စီပင်တရားဝါပြောနေမယ်ဆိုတာပါပဲအခုလက်တလောကြားနေရဖတ်နေရတဲ့သတင်းတွေကတော့ရာသီဥတုဖောက်ပြန်မှုတွေနဲ့သဘာဝဘေးအန္တရာယ်ဆိုးတွေအကြောင်းဘာသာရေးစီးပွားရေးနိုင်ငံရေးအစွန်းရောက်ဝါဒီတွေရဲ့လောဘဒေါသရံပွဲတွေအကြောင်းတွေကြောင့်ကမ္ဘာကြီးဟာအစိတ်စိတ်အမွှာအမွှာဖြစ်ပြီးပျက်စီးဆုပ်ယုပ်လာတယ်လို့လူတွေတော်တော်များများကခံစားနေကြရပါတယ်ဒါပေမဲ့အဲ့ဒီမကောင်းသတင်းတွေနဲ့ဆန့်ကျင်ဘက်တွေဖြစ်တဲ့ကောင်းသတင်းတွေကတော့သတင်းအဖြစ်ရောက်လာတာအလွန်ကိုပဲနှေးပါလှပါတယ်ဥပမာပြောရရင်ကမ္ဘာတဝှမ်းမှာဆင်းရဲတဲ့လူဒန်းစားတွေတဖြည်းဖြည်းနည်းလာရင်ဟုတ်ကင်းတွေလည်းရောပါသွားတယ်လို့ယောဂါတွေကိုကာကွယ်နိုင်မဲ့ဆေးဝါးအသစ်တွေပေါ်လာပါတယ်ပညာတဲ့လူဦးရေတွေပိုများလာခဲ့တယ်ဆိုတာအထောက်အထားခိုင်လုံပါပဲနောက်နိုင်ငံတွေရဲ့စီးရင်ကောက်ယူချက်အရာလွန်ခဲ့တဲ့နှစ်တရာလောက်ကလူတွေရဲ့ပြည်မြသက်တမ်းဟာ52နှစ်လောက်ကနေယနေ့ခေတ်မှာလူတွေရဲ့ပြည်မြသက်တမ်းဟာ81နှစ်လောက်ထိရှိနေပါပြီ။ကမ္ဘာရဲ့ပညာရက်လူဦးရေရာဂိုင်းနှုန်းကလည်း32ရာဂိုင်းနှုန်းကနေ86ရာဂိုင်းနှုန်းလောက်ထိမြင့်တက်လာတာကိုတွေ့ရပါတယ်။အမှန်တကယ်တော့လူတွေထင်သလောက်ကမ္ဘာကြီးဟာဆိုးဝါးပျက်စီးနေတာမဟုတ်ပါဘူးရှင်။ဒီတည်းမကပိုပြီးတော့လည်းပြောင်းလဲတိုးတက်လာနိုင်မယ်လို့ကျွန်မအကျွမ်းမဲ့ယုံကြည်ပါတယ်။လုံခဲ့တဲ့ရာစုနှစ်တွေကတည်းကအစာပေါင်းမြောက်များစွာတိုးတက်နေတဲ့ဤပညာတွေကလည်းတကယ်ကိုအမခမ်းပါပဲဤပညာတွေကိုအသုံးချပြီးကမ္ဘာပေါ်မှာပညာရဲ့အသစ်အသစ်တွေ information တွေကိုလည်းအလွယ်တကူရယူနိုင်မယ်ဖြန့်ဝေနိုင်မယ်လေ့လာသင်ယူနိုင်မှာဖြစ်ပါတယ်ဆက်သွယ်မှုတွေကလည်းစရိတ်စကားသက်သာပြီးပိုလွယ်ကူလာတာတွေ့ရပါတယ် internet ခေတ်မှာ messenger facebook skype နဲ့ google search engine တွေအရာတွေအပြင်ကုန်စည်ကူးတန်းရောင်းဝယ်ဖောက်ကားရာတွေမှာလဲကမ္ဘာရှေ့ချမ်းကနေကမ္ဘာနောက်ချမ်းဘယ်နေရာကမဆိုလွယ်လင့်တကူစီးပွားရေးတွေလှုပ်လာနိုင်ပါတယ်ငွေကြေးဖလှယ်မှုစနစ်တွေကလည်းတိုးတက်ပြောင်းလဲနေပါတယ်
Horonga, the Gero, which it and Nine, Lorenza Rida, where Unine, Camera, Stereo Entertainment System, Phone, Sare, the Kuzin of Pisiria, a cookie Ludoro Yamaye, Lette Yamire, Mobile Phone, the Lily de Mapini Babi, Gamone, Dodre Muri Babi. The Gato de Pianlegine, Luce Swan Ariye, D Twin Jansanine, Debian Yashin, Debian Yashinwe, Powerful Technology, Bounsa Lido. Artificial intelligence robot lu kho re nyan ye du ni pinya dong sa yauk dui computer a thong ju sat mu lu ngan dui nano technology lu kho re a the sait a sin nyet ni pinya ri phit la bi sai pyo ye mwe myu ye ne kong si thau lu mu ri po kaung la ba lein ne ta phat ka le a sin nyet ziwa bi ra sei pinya ri neyang ji ma ya de swan a electric cars drones digital currency sa re me ye twet nai lauk de to tet mu ri a ကျမကြီးစီးပွားရေးလူမှုဆက်ဆံရေးတွေကိုပါတဆင့်ပြီးတဆင့်ဆက်နွယ်ပြီးပြောင်းလဲလာစေပါတယ်လူနေမှုအဆင့်တန်းတွေကိုတိုးတက်မြန်မာလာစေမှာအမှန်ပါပဲရှင်။နောက်လာမယ့်အနာဂတ်မှာလူတိုင်းနှိပါးဟာအခြေခံလိုအပ်တဲ့စားသောက်တွေပေါ်များနေမယ်ရေမီပါဝါပြည့်စုံတန်ရှင်းတဲ့အင်အားတွေရှိမယ်ပညာရေးစနစ်တွေပိုကောင်းမွန်လာမယ်နှိပညာတက်နိုလော်ဂျီတွေကိုပိုပြီးတော့အသုံးပြုလာနိုင်ကြမယ်။လွတ်လပ်စွာရွေးချယ်ခွင့်ပြောဆိုခွင့်လေးရှိတဲ့လူနေမှုအဖွဲ့အစည်းတွေထဲမှာလုံခြုံစွာနေနိုင်လာကြလိမ့်မယ်လို့ကျွန်မယုံကြည်ပါတယ်။အဲ့ဒီတော့ကျွန်မတို့တွေလည်းကိုယ်စွမ်းရှိသမျှညံစွမ်းရှိသမျှဖက်တလန်းမှကူညီပြီးတော့တောက်ပတဲ့အနာဂတ်စီတို့ပျော်ရွှင်စွာရှောက်လန်းကြပါစို့လို့နှိုးဆော်ရင်းညီကုန်းထုတ်ပါတယ်ရှင်။ကျေးဇူးတင်ပါတယ်။အပတ်စဉ်တင်ဆက်နေတဲ့သူယုံကြည်ရကဏ္ဍအတွက
voanews.com ကိုစာရေးပြီးဆက်သွယ်ရမယ့်တယ်လီဖုန်းနံပါတ်ကိုအကြောင်းကြားလိုက်ပါခင်ဗျာကျွန်တော်ပြန်ဆက်သွယ်ပါမယ်မမောဖြူစီစဉ်တက်ဆက်ထားတဲ့သူယုံကြည်ရအစီအစဉ်မှာရှင်အခုထုတ်ရင်ပြခဲ့တဲ့တနိုင်းစာအစီအစဉ်ကိုအစီအစဉ်ပြပြချင်းမြန်မာစံနှုန်းချင်းည10နာရီနဲ့17နာရီထိလိုင်းတိုမီတာ30နဲ့50တိုကနဲ့ပြန်ပြီးထုတ်လွှင့်ပေးသွားအောင်ပါပါခုတော့ကြံရှိတဲ့အချိန်တွင်တည်ရင်ချင်းချုပ်ကိုမတင်ငိထိုက်ကပြောပြပေးပါအောင်။တောင်နှင်းမြောက်ကိုရီးယားနှစ်နိုင်ငံပူးရဲရင်ချင်းမှုတရုတ်ပြပွဲကျင်းပဖို့စီစဉ်ထားတာကိုမြောက်ကိုရီးယားဘက်ကဖျက်လိုက်တဲ့အကြောင်းတောင်ကိုရီးယားပြည်လဲပေါင်းစည်းရေးဝန်ကြီးဌာနကဒီကနေ့တနင်္လာနေ့မှာပြောဆိုလိုက်ပါတယ်။တောင်ကိုရီးယားမီဒီယာတွေကမြောက်ကိုရီးယားအပေါ်လူထုရဲ့အစိုးမြင်သဘောထားတွေကိုအားပေးဖော်ပြနေတယ်လို့မြောက်ကိုရီးယားအစိုးရကဖြစ်တင်ပြီးတောင်ကိုရီးယားနိုင်ငံပျုံချန်ဆောင်ရာသည့်အိုလံပစ်အကျိုးမြောက်ကိုရီးယားနိုင်ငံမှာဖေဖော်ဝါရီလ၄ရက်နေ့ကျင်းပမယ့်အခမ်းအနားကိုဖျက်လိုက်တဲ့အကြောင်းပြောဆိုတာဖြစ်ပါတယ်။အာဖဂန်နစ္စတန်နိုင်ငံမြို့တော်ကာဘူးကစစ်တပ်ကတူတစ်ခုမှဒီကနေ့တနင်္လာနေ့မနက်ပိုင်းတိုက်ခိုက်ခံရမှုအတွင်းအာဖဂန်မျိုးသားစစ်တပ်ကတပ်ဖွဲ့ဝင်၁၂ဦးသေဆုံးပြီး၁၆ဦးဒဏ်ရာရပါတယ်။စစ်တပ်ကတူကိုလုံခြုံရေးယူထားတဲ့တပ်ဖွဲ့ကိုတိုက်ခိုက်ခဲ့တာဖြစ်ပြီးစစ်တပ်ကတူကိုမဟုတ်ဘူးလို့ကာကွယ်ရေးဝန်ကြီးဌာနပြောခွင့်ရကပြောပါတယ်။မာရှယ်ဖာဟင်အမျိုးသားကာကွယ်ရေးတပ်ကတူအနီးမှာမိုးလင်းပြီးချိန်အထိဆက်ပြီးတော့တိုက်ခိုက်ခဲ့ကြတယ်လို့မျက်မြင်တွေ့သူတွေကပြောပါတယ်။ကုလသမဂ္ဂလုံခြုံရေးကောင်စီအဖွဲ့ဝင်နိုင်ငံတွေဒီကနေ့တနင်္လာနေ့မှာဝါရှင်တန် DC ကိုလာပြီးသမ္မတဒေါ်နယ်ထရန့်နဲ့အလို့သဘောနှိလေစာအတူစားသုံးမှာဖြစ်တယ်လို့အီရန်ဒုံးကျည်အစိတ်အပိုင်းတွေလို့ဆိုတာတွေကိုဆန့်စစ်ဖို့တွားရောက်ကြည့်ရှုကြမှာလည်းဖြစ်ပါတယ်။ဒါတို့ပြစ်ဒုံးကျည်အပိုင်းစာကြီးတွေကိုကောင်စီအဖွဲ့ဝင်တွေကြည့်ရှုဆန့်စစ်ခွင့်ရမှာပါ။ဝါရှင်တန်ကစစ်စခန်းတစ်ခုထဲမှာထပ်ထားတဲ့အဲ့ဒီဒုံးကျည်အပိုင်းစာတွေအကြောင်းပြီးခဲ့တဲ့ဒီဇင်ဘာလသတင်းစာရှင်းလင်းပွဲအတွင်းကုလသမဂ္ဂဆိုင်ရာအမေရိကန်သံမတ်ကြီးနီကီဟေလေးကဖွင့်ချပြောဆိုထားတာဖြစ်ပါတယ်။ရှင်မင်းနိုင်ငံကဟူသီသဘုံတွေကိုအီရန်ကတရားမဝင်လက်နက်တပ်ဆင်ပေးနေတယ်ဆိုတာကိုဒီဒုံးကျည်အပိုင်းစာတွေကငြင်းမရအောင်တက်သေးပြနေတယ်လို့သံမတ်ကြီးကပြောဆိုထားတာဖြစ်ပါတယ်။တရင်ချင်းချုပ်ကမတင်ထိုက်ကကြီးညာပေးခဲ့တာပါ။ဒီညအစီအစဉ်ထုတ်လုပ်ရေးမှုကကိုညာဝင်းအောင်ဖြစ်ပြီးအတန်ဖန်အင်ဂျင်နီယာကတော့ Vitex ဆောင်ရွက်ဖြစ်ပါတယ်။ VOA American အတန်မနက်ခင်းမြန်မာဘာသာအစီအစဉ်ကိုမြန်မာစံနှုန်းချင်းငနဲ့ကို6နာရီရနေ9နာရီထိလိုင်းဒိုမီတာ30နဲ့ kHz 933လိုင်းဒိုမီတာ40 kHz 980လိုင်းဒိုမီတာ48 kHz 6350နဲ့လဲလမီတာ190 kHz 1590တို့ကနေဖိုင်းယူနာဆင်နိုင်ပါတယ်။သွားသွားရှင်များနဲ့တကွမြန်မာပြည်သူပြည်သားအပေါင်းချမ်းသာရှင်လမ်းပါစေရှင်။
This program has come to you from the Voice of America, Washington.